ထုတ်ပြီးတော့ပြောလို့တော့မရအောင်ပေါ့လူတယောက်အောင်မြင်ဖို့ဆိုတာကလည်းဟုတ်လားတချင်းဆိုတာနဲ့စမယ်ဆိုလို့ရှိရင်တချင်းဆိုတဲ့အပိုင်းမှာအပြည့်အဝကောင်းမှုလို့ပြောတယ်အမတ်တစ်ကတော့ကိုယ့်ရဲ့ဂီတပညာရေးချင်းပြည့်ဝမယ်ဆိုတော့ဒီမှာလည်းသူ့ကိုဖြည့်ဆည်းပေးရမှာလည်းအများကြီးရှိရဲ့နောက်တစ်ခုကအများကြီးပဲသူကအဓိကကတချင်းဆိုတာချက်ကိုသူကအနမ်းအနေအေးရဲ့အင်းချလို့မဟုတ်ဘူးကျတော့ PR skills နဲ့ပတ်သက်ရင်အားနေတယ်ဆိုတော့ဒါမျိုးလေးတွေဆိုကိုက like ပြောပြီးနေရတယ်ဟာဘသူ့ကိုနှုတ်ဆက်ရမယ်လေဘလို့ခေါ်ရမယ်လေဘလို့ဆောင်မျိုးလေးတွေပေါ့နော်ဆိုတော့ဒါမျိုးလေးတွေဆိုတော့နည်းနည်းလေးလူရှင်းထွက်ရတာမျိုးလေးတွေဆိုတိတ်အားမရဘဲအဲ့လိုအပိုင်းမှာမာဂျီယာတွေ့ရတယ်စေမမာဆင်းဆိုတဲ့ဟာလေးတွေ့ရပါတော့ပြီးတော့ဒီလိုတွေ့နေပတ်သက်ပြီးဆက်ဆက်နေတယ်အဲ့လိုပါမာညီမတို့ဂီတလောကကလည်းဘာပွဲမှမရှိရလဲကြာခဲ့ပြီဟိုဆိုတော့မတက်ဖြူပေါ့နော်ပြီးတော့အာအင်းချာကြတော့ဟိုကိုဝင်နေတဲ့ကဆိုပြီးတော့လေခလေးမွေးပြီးတော့လေခလေးနဲ့လုံးလေချားလပလဲနေတာရောဆိုတော့ခုတော့ဘာပဲပြောကိုဂီတာလောကအတွက်လဲချိန်လန်းတက်ကလေးလည်းဖြစ်တယ်ဒီလို music app လေးအကြောင်းလဲအင်ဂျီကိုတိုင်းလည်းသိကျင်တယ်နားလည်းထောင်ကျင်တယ်အဲဒါကြောင့်ပြီးတော့ဟိုအကြောင်းပြီးတော့အဓိကပြောရရင်လဲမီဒီယာကဂီတာမီဒီယာမောင်မားတွေနဲ့လဲတကယ်လည်းမတွေ့ရကြဘူး interview တွေလည်းမတက်တာကြဘူးဆိုတော့အဒီနေ့တော့ပွဲလေးတက်လိုက်မယ်ဆိုတော့ရပါလားအာကျွန်တော်တို့ music app ကအသစ်ဖြစ်တဲ့အတွက်ကြောင့်လေးလေးလေးလာပြီးတော့ကျွန်တော်တို့ဆိုတော့အသစ်တွေတည်းအကြောင်းဆက်ပေါင်းနေရများများရှိခုလိုပုံပေါင်းနေတယ်ကျွန်တော်ကနောက်ပိုင်းတော့ဘားလေးမှာဆိုဖြစ်တာကသူကပွဲနေရာလည်းဘာမှမရှိဘူးအဲ့လိုလောဆယ်တော့မရှိသေးဘူးသူကတော့သူအများဆုံးတော့ဒီလက်ကင်းဟန် music band နဲ့ဆိုတော့ပင်တိုင်းဆိုတော့ဖြစ်နေတယ်ဆိုတော့အာကက်ဆိုအမှုပညာရှင်အကြီးတွေပေါ့နော်ပွဲတွေဆိုလို့ရှိရင်ဦးညမသေးတို့ဒါချုပ်ပွဲတွေတွေ့မယ်ထင်တယ်ဟိုဟိုဟဲလီတို့ဘာလို့ပွဲတွေနေရှင်တို့ရှေ့အတွက်အဆူတော်တွေနေတဲ့ဘာလို့မျိုးလေးတွေတော့နောက်လျှောက်ဆိုးဖြစ်နေတယ်အင်းကြလဲဒါအထွေးဂျုံရအောင်လို့သူ့ကိုလွတ်ထားပေးရတဲ့ပုံပေါ့စိတ်တိုင်းတော့အမှားရယ်ပြီးတော့အရင်အကြိုက်တော့လည်းမဟုတ်ဘူးပေါ့ဒါပေမဲ့တော့လည်းကိုစိတ်တိုင်းမကြဘူးဆိုပြီးတော့ကိုလိုလိုပုံသွင်းလို့ရှိရင်ကြတော့လေကိုသွင်းတဲ့ပုံကြီးတိုင်းပဲထွက်လာမယ်ပေါ့ဆိုတော့ဒါကြောင့်မို့လို့လဲလူငယ်နဲ့လူကြီးတွေကပြဿနာများကြတယ်ကြည့်ရပုံသွင်းရတော့ကြိုက်ဆိုတော့ကိုကိုရိုင်းကလည်းအဲ့တော့ကိုကိုရိုင်းကလည်းလူငယ်နေရာနေတက်လာတာဖြစ်တဲ့အတွက်ငါတို့ကရောကြိုက်ခဲ့တာအမကြိုက်ဘူးအဲ့တော့ဆိုရင်တော့သူ့ကိုအနေငယ်တော့လှုပ်ပေးရမှာပေါ့တကယ်ပြီးလိုအပ်ချက်ရှိနေတဲ့ဟာမျိုးတွေဆိုရင်တော့လည်းပြုတ်ရပေးရမယ်အဲခုနကပေါ့ interview ခင်မဲ့စကားမမဲ့ဟာမျိုးဆိုရင်တော့အမပြောင်းနေတဲ့ထောက်ပေးတယ်ဒီလိုမျိုးပေါ့တချင်းဆိုမယ်ဆိုလို့ရှိရင်လည်းသူပြင်ဆင်တက်လာတယ်ကိုပြင်ဆင်ပေးတယ်ပြောပြပေးတယ်ဘယ်လောက်ပဲအရင်ကတော့သူအရင် perfect ဖြစ်နေရမယ်ဆိုတာမျိုးပြီးတော့လုပ်လို့တော့မရဘူးပေါ့ပထမထွက်ခဲ့တဲ့တပုတ်ကလေးကတော့ပရိသတ်တွေကြိုက်ကြရပေါ့နော်ဖြေစရာမလိုတဲ့အမေပေါ့နော်နှစ်ယောက်ဆိုတာလေးတော့ပြီးတော့ဘာမှဆက်မလို့ဖြစ်သေးဘူးကြားထဲမှာတော့လုပ်ဖို့တော့အစီအစဉ်တော့ရှိပါတယ်ဒါပေမဲ့သူ့ကိုတယောက်တည်းအရင်ထွက်စေချင်သေးတယ်အများတိုင်းကိုယ်နဲ့ပဲတွဲထွက်နေတာကြီးကိုဖြစ်စေချင်သူကြိုက်တဲ့ music သူကြိုက်တဲ့ပုံစံအဲ့ဒါကိုပဲသူကသူစိတ်ကြိုက်တယ်ပဲလုပ်စေချင်အဲ့လိုပြောလို့မရဘူးကွာလေတွဲဆိုတိုင်းသာလွှမ်းမိုးမယ်ဆိုလို့ရှိရင်ဆိုလိုရည်လည်းတယောက်နဲ့တယောက်နဲ့တွဲဆိုနေကြရပဲဒါဆိုလို့ရှိရင်အမကအခြားသူတယောက်နဲ့တွဲဆိုမယ်ဆိုရင်သူကမအောင်လွှမ်းမိုးမှာလားအမကသူ့လွှမ်းမိုးတာမဆိုင်ဘူးအဓိကကလွှမ်းမိုးတယ်မလွှမ်းမိုးဘူးဆိုတာချက်ပေါ့နော်အဲသူစိတ်ကြိုက်လို့ပိုင်ဖို့ပေးထားချက်ကကိုတင်နေကမောင်မမမို့လို့ဒီမောင်မမတွေပဲချင်းထွက်နေရမယ်လို့ဟုတ်သူလည်းတခြားသောမိန်းကလေးလူပညာရှင်တွေဆိုခြင်းရယ်လေကိုကအဲလုတ်စေချင်တယ်အဲ့လိုပေါ့အဲကျွန်တော်တို့ကျွန်တော်ပြောတာကတော့ဘယ်လိုလဲโอเคပါမောင်လေးကိုလည်းအပ်ပါတယ်လို့ပြောချင်ပါတယ်ဆိုတော့သူ့ကိုလည်းပြောထားပါတယ်တချင်းနေဒီထက်လုပ်ဖို့လို့လည်းပေါ့ဒါပေမဲ့လောလောဆယ်မှာခေကာလာနေထားရရလဲဒီလိုဟိုဘယ်လိုပြောမလဲအများကြီးလုံးလို့မရနေတဲ့ခါကျတော့အချိန်ချိန်မှာတော့အချိန်ဟုန်နဲ့လာဖို့တော့ဖြစ်စင်နေရပေါ့နော်ဒါပေမဲ့ခုလောလောဆယ်မှာကတော့အင်ဂျင်နီယာဆိုင်ရင်သူ့ကိုပဲအချိန်ဟုန်လေးနဲ့ပို့သွားစေချင်တယ်ကိုကကိုလိုချင်တဲ့နေရာကိုလည်းရောက်ခဲ့ပြီကိုဆိုချင်တဲ့ပွဲမျိုးတွေကိုလည်းဆူခဲ့ရတယ်ကိုထုတ်ချင်တဲ့တချင်းတွေကိုထုတ်ခဲ့ရတယ်ဆိုတော့အခုကလူငယ်တွေနဲ့ဆိုတော့တော့နည်းနည်းလေးကိုလို့ဆိုချင်ပါတယ်။ဒီနေ့ဆက်လက်ပြရအောင်။ဆက်လက်ပြရအောင်။ခရီးကဒီကိုရင်ပေး။ဒီကိုရင်ပေး။